ကိုတယောက်တည်းဖြစ်နေတယ်ဘေးပပက်လည်းမှလူရီရှိနေပေမဲ့ကိုဘက်ကဘယ်သူမှမရှိဘူးလို့ခံစားဘူးပါသလားတင့်ကိုအားငယ်စေတဲ့အဲ့ဒီတယောက်တည်းဖြစ်ခြင်းဧကာစာရီဖြစ်ခြင်းဟာတင့်ရဲ့အကြီးမားဆုံးသောအင်အားဖြစ်လာနိုင်တယ်ဆိုတာကိုစဉ်းစားဘူးပါသလားဒီဗီဒီယိုမှာတော့တယောက်တည်းဖြစ်ခြင်းကိုအမြင့်တက်တစ်ခုနဲ့ရှုမြင်သွားမှာပါဒါဟာဝန်ထုတ်ဝန်ဖို့တစ်ခုမဟုတ်ဘဲကိုပြန်လဲတွေးရှိဖို့ရရှိလာတဲ့အခွင့်အရေးကောင်းတစ်ခုသာဖြစ်ပါတယ်ကမ္ဘာပေါ်ကအကြီးမားဆုံးသောပြောင်းလဲမှုတွေဟာလူသားလေတယောက်တည်းရှိနေခြင်းမှာပေါ်ပေါက်လာတတ်တာပါအိုင်းစတိုင်းဟာတယောက်တည်းရှိနေခြင်းမှာသူ့ရဲ့ theory တွေကိုရှာဖွေတွေ့ရှိခဲ့တယ်ဆွာမီဝိဝေကာနန္ဒာဟာတယောက်တည်းရှိနေခြင်းမှာသူ့ဝိညာဉ်ရဲ့နှဆိုင်မှုကိုသိမြင်ခဲ့တယ်မြတ်စွာဘုရားရှင်ဟာလည်းတပါးတည်းစိတ်ငြိမ်စွာကြင်ကြံအားထုတ်တော်မူတဲ့အခါမှာပဲတပ်ပင်နျူတာဉာဏ်တော်ကိုရရှိတော်မူခဲ့တာပါအကယ်၍ဒီပုဂ္ဂိုလ်ကြီးတွေသာတယောက်တည်းဖြစ်ရတာကိုကြောက်ရွံ့နေခဲ့မယ်ဆိုရင်ဒါတွေဟာဖြစ်နိုင်ပါမလားဒါဟာရှုံးပေးလိုက်တာနဲ့တယောက်တည်းဖြစ်ခြင်းကိုအင်အားအဖြစ်ပြောင်းလဲလိုက်တာတို့ရဲ့ကွာခြားချက်ပါပဲကျွန်တော်ပုံမြင်လေးတစ်ပုဒ်ပြောပြပါရစေယိုဟန်လို့ခေါ်တဲ့ကောင်လေးတစ်ယောက်ဟာသူကြီးပြင်းလာတဲ့အခါတာဝန်တွေများလာပြီးတငယ်ချင်းတွေနဲ့ဝေးကွာသွားတဲ့အတွက်ကိုတယောက်တည်းထင်နေတယ်လို့ခံစားလာရတယ်ဒီနေ့မှသူ့အဖွားတာယိုဟန်လောကကိုလာတော့လေတယောက်တည်းပြန်တော့လေတယောက်တည်းပဲဒါပေမဲ့မင်းတယောက်တည်းရှိနေချိန်မှာမင်းရဲ့အချိန်ကိုဘလို့အသုံးချသလဲဆိုတာကပဲကွာခြားသွားတာမှလို့ပြောလိုက်တယ်အဲ့ဒီနောက်ယိုဟန်ဟာတယောက်တည်းရှိနေတဲ့အချိန်တွေကိုအသုံးချပြီးစာရေးတဲ့အလုပ်ကိုလုပ်ခဲ့ရကနေအောင်မြင်တဲ့စာရေးဆရာတယောက်ဖြစ်လာခဲ့ပါတယ်တယောက်တည်းဖြစ်ခြင်းဆိုတာခံစားချက်တတ်မဟုတ်ဘဲတင့်ဘဝကိုပုံစံတက်နဲ့ထုစစ်နိုင်မယ့်အခွင့်အလမ်းတစ်ခုပါတခြားသူတွေရှိနေချိန်မှာမလုံနိုင်တဲ့အရာတွေကိုတယောက်တည်းရှိနေချိန်မှာတင်လုံနိုင်ပါတယ်အကြီးမားဆုံးသောတိုက်ပွဲဟာကိုနဲ့တိုက်ရတဲ့တိုက်ပွဲဖြစ်ပြီးဒီတိုက်ပွဲမှာအောင်နိုင်ရင်ဘယ်သူမှမရှုံးနိုင်စေနိုင်ပါဘူးတယောက်တည်းရှိနေချိန်မှာကိုယ့်ရဲ့အားနည်းချက်ကိုသိနိုင်တယ်လို့အားသာချက်ကိုလည်းမြင့်တင်နိုင်ပါတယ်ဒါပေမဲ့အရေးကြီးတာကအကောင်းမြင်စိတ်ရှိဖို့ပါတယ်တယောက်တည်းဖြစ်ခြင်းကိုအားအဖြစ်ပြောင်းလဲနိုင်မဲ့နည်းလမ်း၅ခုရှိပါတယ်တယောက်တည်းဖြစ်ခြင်းကိုပကြီးကားချက်အလွတ်လို့သဘောထားပြီးကိုယ့်ဘဝအတာဘာတွေထပ်ဖြစ်ခြင်းလဲဆိုတာစဉ်းစားပါနှစ်မိမိကိုယ်မိပြန်လဲသုံးသပ်တဲ့အချိန်အဖြစ်အသုံးချပါ diary ရေးပြီးကိုယ့်ရဲ့အတွေးနဲ့ခံစားချက်တွေကိုနားလည်အောင်ကြိုးစားပါ3ခန္ဓာကိုယ်နဲ့စိတ်ချမ်းသာရေးကိုဂရုစိုက်ပါတရားထိုင်တာယောဂကျင့်တာတွေကသင်ကိုပိုပြီးယုံကြည်မှုရှိစေပါလိမ့်မယ်နေအသက်တွေကိုသင်ယူဖို့အသုံးချပါဘာသာစကားအသက်ဒါမှမဟုတ်အသက်ပညာအသက်တွေကိုလေ့လာပါငါကိုယ့်ရဲ့တယောက်တည်းဖြစ်ခြင်းကိုတခြားသူတွေအတွက်အကျိုးရှိသွားအောင်ပြောင်းလဲပါသူတစ်ပါးကိုကူညီတာကိုယ့်ရဲ့အတွေ့အကြုံတွေကိုဝေမျှတာလှုပ်ဆောင်ပါတယောက်တည်းဖြစ်ခြင်းဆိုတာမော်ဒိုက်တဲ့ဂူလို့တူပေမဲ့အဲ့ဒီဂူတွေကိုဝင်သွားရင်တော့မဖော်ထုတ်ရသေးတဲ့ယရနာတွေကိုတွေ့ရပါလိမ့်မယ်အဲ့ဒါတွေကတင်းရဲ့အစွမ်းအားဖန်တီးနိုင်စွမ်းရည်နဲ့စစ်မှန်တဲ့ကိုယ်ရည်ကိုယ်သွေးတွေပါပဲစိတ်အတွင်းတန်တွေကအတန်ကိုနားထောင်တက်လာတဲ့အခါမှာပြင်ပကစူညံသွားတဲ့ဟာတဖြည်းဖြည်းတိတ်ဆိတ်သွားပါလိမ့်မယ်တယောက်တည်းဖြစ်ခြင်းဆိုတာပြစ်ဒဏ်မဟုတ်ဘဲကောင်းကြီးမင်္ဂလာတစ်ခုပါဒါဟာကိုပြလဲရှာဖွေဖို့အင်အားတွေကိုသိမြင်ဖို့နဲ့တခြားသူတွေနဲ့စစ်မှန်တဲ့ပတ်သက်မှုတွေတီးဆဖို့ရရှိလာတဲ့အခွင့်အလမ်းပါဒါကြောင့်နောက်တစ်ခေါက်တင်တယောက်တည်းဖြစ်နေချိန်မှာအားမငယ်ပါနဲ့ဒါကိုအခွင့်အလမ်းတစ်ခုလို့သဘောထားပါဒါတင့်ဘဝရဲ့အလှပဆုံးသောခရင်စဉ်တစ်ခုရဲ့အစဖြစ်နိုင်လို့ပါပြောင်းလဲခြင်းဆိုတာအပြင်ကစတာမဟုတ်ဘဲကိုယ်ရင်းတွေကတယောက်တည်းဖြစ်ခြင်းကိုအင်အားအဖြစ်ပြောင်းလဲလိုက်တာကနေစတင်တာဖြစ်ပါတယ်